အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Leicester City အသင်းရဲ့နောက်ခံလူ Wesley Fofana က Chelsea အသင်းနဲ့ပုံကိုယ်ဆိုင်ရာသဘောတူညီမှုရပြီး21နှစ်သားကို Chelsea အသင်းကခေါ်ဖို့ကြိုးပမ်းနေ။ဒါပေမဲ့ Leicester ကသူတို့ကစားမကူပေါင်85သန်းထိတောင်းဆိုထားတဲ့အတွက်ဒီပြောင်းရွှေ့ကြေးမျိုးပေးမှာပဲထွက်ခွာခွင့်ပြုမှာဖြစ်သလိုပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရထားပေမဲ့လေ Leicester ကစိတ်ကြိုက်ကြိုက်ကြေးရောက်မှာပဲ Chelsea ကိုရောင်းထုတ်မယ်လို့ဆိုတဲ့ Chelsea အနေနဲ့ Inter Milan အသင်းရဲ့အသက်19နှစ်အရွယ်ရှိတဲ့ Italy ကစားမကစားဒီဆိုတဲ့ chart လေးကိုခေါ်ယူလိုက်ပြီးဒါဒီကစားမလေးကိုပြောင်းရွှေ့ခြေပေါင်း 12.6 သန်းအပိုစုခြေ 4.2 သန်းအပါဝင်ဒါစာချုပ်က6နှစ်စာချုပ်နဲ့ခေါ်ယူနိုင်ခဲ့တာဖြစ်ပြီးတော့သူကလန်ဒန်မှာဆေးစစ်နေပြီဖြစ်ပါတယ် Chelsea အသင်းကတော့တောင်ပံကစားမ Christian Pulisic ကိုအငှားချဖို့စဉ်းစားထားလို့တစ်ဖက်မှာလည်း Hassan Adwai လည်းအသင်းကထွက်ခွာသွားဖို့ရှိတယ်လက်ရှိမှာတော့ Pulisic ကိုလိုချင်တဲ့အသင်းတွေရှိသလို Hassan Adwai ကို Borussia Dortmund ကလည်းလိုချင်နေတဲ့အချိန် Chelsea ပြတော့မက်စ်2K ကသူကစားမတွေကိုအသင်းကထွက်ခွာခွင့်ပြုဖို့ပြင်ဆင်ထားတယ်လို့ဆိုတဲ့လက်ရှိမှာတော့ Hassan Adwai ရော Pulisic တို့နှစ်ယောက်ကပြိုင်ဘက်ကလပ်တွေကိုဈေးကွက်မပိတ်ခင် Chelsea ထုတ်ဖို့တိပြင်ဆင်ကြပါ Watson အသင်းကလည်းလက်ရှိမှာ Chelsea အသင်းရဲ့ဒါဘယ်နောက်ခံလူ Emerson ကိုခေါ်ယူဖို့နှိစက်သွားပါပြီဒီကစားမကိုတောက်လျှောက်ဆွေးနွေးနေတယ်ပြောင်းရွှေ့ခြေကတော့ရှစ်သန်းလောက်နဲ့ဖြစ်သွားနိုင်တယ်လို့ဖော်ပြထားလို့တစ်ဖက်မှာလည်း Watson အသင်းက Chelsea အသင်းရဲ့ကွင်းလေကစားမကွန်နာဂလကတိုက်စစ်မှုအမန်ဒိုဘရူယာတို့ကိုလည်းတာဂက်ထားနေတယ်လို့ပြောတယ်ချက်စီသင်းရဲ့တာဂက်ဖြစ်တဲ့ဒီအန်သနီဂေါ်ဒန်ကိုအေဗာတန်ကရောင်းထုတ်သွားမှာမဟုတ်ဘူးလို့ဆိုတဲ့အန်သနီဂေါ်ဒန်ကိုချက်စီကနှစ်ချိန်တိုင်တိုင်ကန်လန်ခဲ့တယ်ပထမအချိန်တုန်းကတန်40ဒုတိယအချိန်45တန်ဖြစ်ပေမဲ့အေဗာတန်အသင်းကသူကစားမကိုပေါင်တန်50တီတာဂက်ထားတာလည်းဖြစ်တယ်ချက်စီကလာမယ့်ရပိုင်အတွင်းမှာပဲ PR Emery Aubameyang ရဲ့ဒါစာချုပ်ကိုခေါ်ယူနိုင်ဖို့အတွက်ဒါဘာဆိုနာသိနေဆွေးနွေးမှာဖြစ်တယ်အသက်33နှစ်အရွယ်ရှိတဲ့ဒါအာဆင်တိုက်စစ်မှုဟောင်းကိုကက်တလန်ကလပ်ကပြောင်းရွှေ့ကြေးယူရိုတန်30သတ်မှတ်ထားပြီးတော့ဂျာဗီကသူ့ကိုစထိန်ထားခြင်းပေမဲ့ကလပ်သင်းကရောင်းထုတ်ဖို့ပြင်ဆင်နေလို့ချက်စီကလည်းလာမယ့်တစ်ပတ်အတွင်းဆက်ပြီးဆွေးနွေးသွားဖို့ရှိတာလည်းဖြစ်တယ်မန်ချက်စတာစီးတီးသင်းရဲ့ကွင်းလယ်ကစားမဘန်နာဒူဆူပါကဒီနေ့ရာသီမှာကလပ်သင်းအတွက်ဒါအစွမ်းကုန်ပေးဆက်သွားပြီးအသင်းပြောင်းရွှေ့သွားမှာမဟုတ်ဘူးလို့ဆိုတဲ့ဘာဆိုနာဘက်ကလည်းခေါ်ဖို့မသေးကြတဲ့အချိန်ဘန်နာဒူဆူပါကမန်စီးတီးတို့အကောင်းဆုံးဆွမ်းဆောင်ပြီးဒီယာတီမှာအသင်းနဲ့အတူအပြောင်းရွှေ့ကိစ္စတွေကိုအားလုံးညှင်းဆို့လိုက်ပြီးဖြစ်ပါတယ်မန်ချက်စတာစီးတီးရဲ့လူငယ်ကစားမလီယန်ဒီလက်ကစတိုက်စီးတီးကိုအငှားထွက်တော့မှာပါဂွာဒီယိုလာကိုယ်တိုင်သူ့ကိုအငှားထွက်ဖို့တောင်းဆိုခဲ့ပြီးပုံမှန်ကစားခွင့်ရဖို့အသင်းအစ်မကြိုးပမ်းတည်တယ်လို့ဆိုခဲ့ပြီးတဲ့နောက်ဆုံးမှာတော့အငှားထွက်သွားဖို့ဆုံးဖြတ်ခဲ့တာလည်းဖြစ်တယ်မန်ချက်စတာစီးတီးအသင်းကဒါနောက်ခံလူဆာဂျီယိုဂိုမက်စ်ကိုခေါ်ယူပြီးမှဒီနေ့ရာသီအပြောင်းရွှေ့ကိုပိတ်လိုက်ပြီလို့ဆိုထားတယ်မူလာကတောင်ပံကစားမတယောက်လောက်ထပ်မံရှာဖွေဖွယ်ရှိတယ်လို့ဆိုထားပေမဲ့လေသူတို့တာဂက်ထားတဲ့မတ်တီးယပ်စ်နူးနက်စ်ကဝူဗာဟန်တန်ကိုပြောင်းရွှေ့သွားပြီးနောက်ဘယ်ကစားမကိုမှစီးတီးကခေါ်ယူတော့မှာမဟုတ်ဘူးလို့ဆိုပါတယ်မန်စီးတီးနဲ့လက်ရှိမှာဆာဂျီယိုဂိုမက်စ်ကိုခေါ်ယူနိုင်ခဲ့တဲ့အချိန်ဒါဒီကစားမဟာကလပ်အသင်းရဲ့အရေးပါတဲ့လူငယ်ကစားမတယောက်ဖြစ်နိုင်မယ်လို့ဆိုတဲ့လာမာစီယာအကယ်ဒမီကစားမတယောက်ဖြစ်တယ်လို့မန်ချက်စတာစီးတီးကအန်ဒါလက်ရှ်ကနေပြောင်းလာဖို့လုပ်တဲ့အချိန်မှာအဓိကကတော့ဒါVisit Company ရဲ့တိုက်တွန်းမှုကြောင့်ရွေးချယ်ခဲ့တာဖြစ်တယ်လို့ဆိုတဲ့မူလကတော့သူ့အနေနဲ့ Man City ကိုပြောင်းဖို့ထက်အသင်းမှာဆက်နေဖို့စဉ်းစားထားပေမဲ့ Company ကဒီသင်းကိုပြောင်းဖို့တီတောင်းဆိုခဲ့တဲ့အတွက် Manchester City ကိုသူရွေးချယ်ခဲ့တာဖြစ်တယ်လို့ဆိုတဲ့ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းပါအားလုံးကိုကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်